လာပါဒီနေ့လဲ Street Food Channel ရဲ့နောက်ထပ်ဒီဇိုင်းဖြစ်တဲ့ကျတော့ဘီနာမှာဝဲဆိုင်လေးစားပြလိုက်တော့တည်တယ်ထဒန်းစပန်းဆိုင်နဲ့ကဲရက်ကကျတော့တန်တန်ရှင်းရှင်းလေးနဲ့တည်တည်ချာချာရောင်းနေတဲ့ကော်ပြန်စိန်ကော်ပြန်ကျော်ဂျာဇန်မဟာထူးကော်ပြန်စိန်ကျော်ဂျာဇန်တို့ရတဲ့ဆိုင်ကိုရောက်နေရပဲဖြစ်ပါတယ်အိမ်မှာကျတော့အကုန်လုံးကကော်ပြန်စိန်ပြိသက်တွေများတယ်ကြည့်ရတော့ပါဆယ်ဝယ်ပြီးသွားပြီဝယ်ပြီးတော့မှကြည့်ရရကောင်းမှန်းသိတယ်အဲ့တော့ဒီဟာလေးကိုမြင်တဲ့အချိန်မှာရမ်းစိတ်ဝင်စားသွားတာအဲ့တော့ကြည့်ကလုံနီလေးကြီးလည်းပြမယ်နောက်ပြီးရဲ့ခါကျတော့အားလုံးကိုလည်းဖိတ်ပေးလိုက်တယ်တပွဲတော့900ကျားစံကျော်ဆိုရင်900ပဲတန်တန်ရှင်းရှင်းလေးနဲ့ကြည့်တော့ကြားကွက်တောင်းကစပန်းဆိုင်ကြည့် refer လုပ်ပေးထားတဲ့စပန်းဆိုင်နဲ့ကဲ့ရက်ကကော်ပြန်စိန်ဆိုင်ရင်းမဟာထုကိုလည်းအားပေးကြပါအောင်ရှင်တန့်ရှင်းပြီးတော့လက်ဆက်တဲ့အရာရှိရဲ့ပူပူနွေ့နွေ့လေးတို့ကြည့်ရတော့စာအုပ်ပါစေအပြည့်ဝဝပြီအားလုံးကိုလည်းကြည့်ကြဒီနေရာလေးကိုဖိတ်ပေးလိုက်ပါရနော် I love you